လာလူတွေမှာရှိနေတဲ့ငကိုမူလဒီစားဟလာအလက်သားကြနေတဲ့ကိစ္စတွေလူကလုံးချင်တယ်ဥပမာလက်ဖေးပိတ်ကြိုက်တဲ့လူတော့ကမနဲ့မိုးလေးလက်ဖေးပေါက်ဖို့ပဲသူကြိုးစားနေတယ်ဆိုတဲ့သဘောတရားမျိုးပေါ့ဥပမာလူကလက်လို့ရှိရင်စစ်စီလေးဇက်ကနေကောက်ယူဖို့အသားကြလာတဲ့လူဟာဒီလိုကောက်ယူဖို့သူကဒီကုလားလူရဲလို့အလားစီကံလို့ဖမ်းချုံမှာကြောက်လို့လားသူကငြိမ်နေရတယ်လက်ရသူကယူအောင်မယ်ယူဖို့ခွင့်ရရင်ယူမယ်ပေါ့ကွာလူတဘာဝတဘာဝရှိတဲ့တိုင်အကုန်လုတာပေါ့ကွာဟုတ်ပါဘူးအဲဒီလိုအဲ့တော့သူကအဲ့ဒါနဲ့ပတ်သက်လို့ဟိုတလောကကိုကြီးတုံးနဲ့မင်းရကဆိုဆွေးနွေးတဲ့ကိစ္စလေးမှာအဲ့မှာတော့နည်းနည်းအစိတ်ပိုင်းတစ်ခုနေနဲ့ပါသွားဘယ်လိုပါလဲဆိုတော့လူမှာလူဟာနားလေတဲ့လူဟာနားလေနားလေသလိုလုပ်တယ်မလဲတဲ့လူကမလဲတဲ့သူမလဲသူပဲချက်လုံးဆိုတော့ဒီတဘာဝရှိပြီလားဒီနေရာမှာလေအဲပြောမယ်ဆိုရင်တော့အမှန်မှားသကလုံးနဲ့ပြောကြည့်ပြီလူအမှန်တာလဲလုပ်တယ်ကွာမှားတာလဲလုပ်တတ်တယ်ဒါဟုတ်ပါကောလဲလူဖြစ်တယ်လို့ပြောတယ်ဟုတ်လားအဲ့ဒီသူရောက်ပြီလားလေဟုတ်လားအဲ့တော့ဒါဖြစ်ရင်ဒီလိုလူဖြစ်စဉ်နေရာဒီတိုင်းပဲသွတ်ထားကြမလားဒီတိုင်းပဲသူ့ရှိတိုင်းကြီးထားလားလူတွေအရှိတိုင်းလေးပဲနေကြသလားဆိုတော့တခါမဟုတ်ပြန်ဘူးလူဖွဲ့စည်းယူတို့ခြုံငုံပြီးတော့သူကသုံးပတ်တဲ့အခါကျတော့သူကလူဖြစ်တဲ့အတွက်ဟိုကဘာဦးအစတော့ကလူတွေဟာသူ့ရဲ့ญาတိဥဒ္ဒါကိုခံနိုင်မှုအတွက်သူကသိရွက်တင်နဲ့စီပြီးတော့ခါမှပတ်တယ်ဟလာတလေးဆန်တေတွေဟလာအကြီးကုန်တွေရတဲ့အခါအပေါ်နေလုံအောင်အင်းကြီးချုပ်ဝတ်တယ်ဒါဖြင့်ဒီနေ့လူဖွဲ့စည်းရောဒီနေ့24ရာပြီလူဖွဲ့စည်းရပါလို့လေအကောင်းစားအဝတ်တွေချုပ်ပြီးတော့ဆက်ရုံထဲမှာချုပ်ပြီးတော့ဒီနေ့ဝတ်တယ်တူသေးလားမတူတော့ဘူးဒါဆိုဒါပါဖြစ်တာလို့ဘုဒ္ဓချင်းတော့လူဖွဲ့စည်းရမလုံးလုံးဘူးအိမ်ထဲမှာအိမ်နေနဲ့အပြင်ကနေရှားဝင်ပြီးလာဆွဲသွားတယ်ရှားဆွဲခါရတယ်ဒီနေ့24ရာပြီလူဖွဲ့စည်းရရှားဆွဲခါရတယ်လူဖွဲ့စည်းရစိတ်မရှိတော့ဖြစ်သွားပြီလူတွေကတိုးတက်လာတယ်ဘာကြောက်လို့ဆိုတော့လူဖြစ်နေတဲ့တော့လူဟာတဘာဝသူ့မှာရှိနေတဲ့အရင်းမြစ်ကိုသူကပြင်ပြီးပုံတတ်တယ်။ဒါဘာလို့ပြောချင်တာလဲဆိုတော့လူတွေမှာရှိနေတဲ့မှန်ရင်မှားခြင်းသူ့အရှိတိုင်ဇယိုက်ကြီးသူ့ရဲ့အရှိတိုင်လုံးဆောင်ချက်တွေကိုတနည်းကတော့လူကိုယ်တိုင်ကသူ့ကိုယ်တိုင်ကလက်မခံဘူးချက်လာတယ်။နောက်ကတနည်းကတော့သူနဲ့သူ့ပတ်ဝန်းကျင်ကလည်းလက်မခံနိုင်ဘူးချက်လာတယ်။ดาวเลดาวลู่เยลู่ตุ่ยจုံโซมลู่อพั่วซี้เยตุ่ยจုံลูกขออืมอะรอตัวดูเปียวตรงว่าเดชะตมะคือเตี่ยวเช้งหมอมาตัวหูอหมี่ปุ๊ดล่ะดิอืมนอกจากลู่เรญาณะกรณีมาบาริขึ้นล่ะเลยคือฮ่างาเตี่ยวเช้งลุ่ละนี่โลไม่ขึ้นหูงาเนงาปองวินเนี่ยลุ่ละมาขึ้นมั้ยบาเจ้าเลยคืองาเตี่ยวเช้งลุ่ละนี่งาปองวินเนี่ยไม่ลุ่ละเองงาคืออันนี้ใช่ดิปู่ล่ะကောင်းမောင်းလာတယ်ကောငါတော့လမ်းကြောင်းပြောင်းမောင်းနေတယ်တစ်ဖက်ကအရင်မူးလာတဲ့ကောငါဝင်တိုက်တော့ဘယ်နဲ့လို့ဒါဟုတ်ပါတနည်းလူသားတွေကဆက်စဉ်းစားတာစဉ်းစားလာတဲ့အခါကြောကျင်လာတယောက်ချင်းကိစ္စအနေပြီးတော့လူပတ်ဝန်းကျင်ကဆက်စဉ်းစားလာလူဖွဲ့စည်းကဆက်စဉ်းစားလာလူကဘာကဆက်စဉ်းစားလာဆက်ထွက်လာကြတယ်လူကဘာကိုဆက်ထွက်လာကြတယ်ဒီနေ့သိပ္ပံပညာရှင်တွေကကဘာကြီးမှာဦးလုံးကပေါက်နေတဲ့အပူချိန်တွေတက်နေတဲ့စသည်ဖြင့်ပေါ့ကွာဟုတ်လားတစ်ပင်တွေကသစ်တော်တွေကျုံပြီးတော့ကာဗွန်ဒိုင်အောက်ဆိုက်တွေကများလာတယ်ပို့ပြီးတော့စသည်ဖြင့်ပေါ့အပူချိန်တွေတက်လာတယ်ဒါတွေကိုဘယ်လိုဖြေရှင်းမလဲဆိုတော့ဒီလောက်ထိလူရဲ့ဉာဏ်ကရဏီကကျေပြတ်လာတယ်ခေါ်ချင်စိတ်ကြရအောင်နေပြီးတော့နောက်တစ်ခါသူ့ရဲ့ကြောင်းညာကျေကျေပြတ်မဲ့ဆက်စဉ်းစားလာဒါကိုလည်းဉာဏ်ကရဏီလို့ခေါ်တယ်လीအဲ့တော့သူရဲ့ဘဟုပြုလာနေပြီးတော့လူဖွဲ့စည်းကိုဘဟုပြုလာတယ်သူ့ရဲ့ဘဟုပြုချက်ကကြောင်းလာတယ်ဘာကြောင့်တော့လူဖြစ်နေလို့သလိษာကသူတကောင်နဲ့အတွက်ဘိုးပြုနေရတယ်ဆိုသူပတ်ဝန်းကျင်သလိษာအုပ်စုအတွက်သူကဘိုးပြုပြီးမစင်းစားတာဘူးဘာကြောင့်လဲသူကသလိษာဖြစ်လူသားလူသားဖြစ်တဲ့အတွက်လူသားသူတယောက်တည်းအတွက်ကျင်မစင်းစားတော့ပဲလူဖွစီအတွက်ကဘာသူဘိုးပြုပြီးစင်းစားတတ်လာတယ်ဒါကိုညာနာကရဏီလို့ခေါ်တယ်လေဒီထဲကဒီပေါင်းထဲကပဲမလို့အဲ့လိုစင်းစားပါလေတနည်းကြတော့အဲ့မှာဘာကြီးနောက်ထပ်ချပြီးတော့ဖြစ်လာလဲဆိုတော့ပရမတယောက်တည်းနေတော့ကိုယ်အိမ်ထဲမှာကိုယ်တယောက်တည်းရှိနေတော့
တကားကျထိုးပြီးတော့နှိကက်ချုပ်ပြီးတော့နေတာဥပမာဘာပြတ်တာပါမရှိဘူးအလူပောင်းဝင်တယောက်ကလည်းနှစ်ယောက်ဖြစ်လာတော့အဲ့လိုနှိကက်ချုပ်နေလို့ရသေးလားအိမ်ထဲမှာလူနှစ်ယောက်ထိုင်နေတယ်နေလို့မရတော့ဘူးသူ့ရဲ့လွတ်လပ်ခွင့်ကဆုံးရှုံးသွားတယ်ဒါဖြင့်သူကဘာကြောင့်အဲ့လိုနေတော့ဆိုတော့သူ့ကိုယ်အရှိတရားကိုသူကပြင်သုံးရတော့လားခါတိုင်းတရားတဲ့နေတော့အဲ့လိုလိုတကူလုံးချုပ်ပြီးနေနေမှာပေါ့ကလက်ခိုင်တော့ပါဟုတ်တယ်မလား ပန်ကာနဲ့နေနေမှာပေါ့လူနှယောက်ဖြစ်လာတော့သူ့ရဲ့အရှိတရားရှိနေတဲ့သူ့ရဲ့တုံ့ပြန်မှုကိုသူပြန်ပြီးတော့ပြင်သုံးရတယ်တနည်းအားဖြင့် control လုပ်ရတာပေါ့နော်control ဟာငါဒီလိုနေလို့မဖြစ်ဘူးအင်းကြီးတော့ချွတ်လို့မဖြစ်ဘူးနည်းနည်းတော့အိုက်တော့အိုက်တာဒါပေမဲ့ချွတ်လို့မဖြစ်တော့ဆက်ွက်ထားအဲ့တော့ပြောကြတာပါဆိုသူရဲ့ဒီစီကံဆိုတဲ့ discipline ဆိုတဲ့အရာအဲ့ဒီအရာကအစားဝင်လာတယ်။ဒါကဒါောလည်းဓမ္မနဲ့အကျုံးဝင်တာဆိုတော့လက်တွေ့ဆိုရင်ဓမ္မနဲ့အကျုံးဝင်တယ်။စီကံလို့ဟဲ့လားနောက်တစ်ခုကပါလဲ။သူဥပဒေလို့ဆိုတာကလက်တွေ့ပေါ်မှာတွားနေပြီးအဲ့ဒါဓမ္မနဲ့အကျုံးဝင်ပြီးသားပဲ။ဥမာလူကြောက်ကစီကံထုတ်တယ်ဘယ်ပေါ်မှာထုတ်လဲ။ယထာဘူဒတွေပေါ်မှာစီကံလူရဲ့ဆွမ်းရည်နဲ့ကျင်သုံးတာဖြစ်တဲ့အတွက်သူကလည်းဓမ္မကြောင်းနဲ့အကျုံးဝင်တယ်လေ။အဲတော့အဲ့ဒီစီကံဒစ်စပလင်းဆိုတဲ့သုံးဖို့ကိုချင်းတရားပဲပြောပြောကိုသိက္ခာကိုထိနေပဲပုံပုံဒါတွေကတော့နောက်မှသကလုံးတွေအစားထိုးလာတာလေ။တကယ်အရင်မြင်ကြတဲ့သကလုံးကလူသားကတဘာဝကိုပြင်သုံးရတယ်။သုံးဖို့ဘာကြောင့်ပြင်သုံးလဲ။သူကလိုအပ်လို့သုံးလာ။ဘာကြောင့်လိုအပ်တယ်လဲမေးလိုက်။ကိုနဲ့အတူတခြားလူကကိုကိုအင်းကြီးတို့ချွတ်ထားကိုရိုက်မှကြောက်လို့လားမဟုတ်ဘူး။ तू ကလက်မခံဘူး။ तू လက်မခံကြောင်းကိုကြားတူတယ်။ तू လည်းလက်မခံတော့မဟုတ်။ကိုကတော့အင်းကြီးချွတ်ထားတယ်ကိုရှိမှနေကချွတ်နေရောကိုကလက်ခံတာ။ဒါတော့ပြန်စစ်သားရတော့ကိုလက်မခံဘူး။လက်မခံရင်ကသူ့ရဲ့ response ပေါ့။သူ့ရဲ့ response ကတချို့ကိစ္စတွေလက်မခံဘူးလေ။လက်မခံတဲ့အတွက် discipline ဆိုတဲ့ तू နဲ့ကိုကြားမှာနားလည်မှုခဏလေးနေမလို့။ဟုတ်ကဲ့။โอ้ก็เช่นผมมาเช่นมาหัวกองยောက်เลยตบตบตบไปอ่ะเอ๊ะลาไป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 เราซุนราดูดูจะขึ้นเนี่ยตัวน้าเลยอ่ะมาปอนเนาะเออแล้วน้าเลยได้คาจ้ะတော့ဒါဖြင့်ดูတယောက်กันนี่2ယောက်ขึ้นมาได้คามาဒီတယောက်တည်းနေခြင်းနေလို့နေမရတော့တာတော့ပြေးကြတယ်နေခြင်းကိုလက်မခံတာပြေးကြတယ်ဟုတ်လူနှယောက်ဖြစ်တဲ့ကလူနှယောက်နေတဲ့ပုံစံတစ်ခုဆိုတာနောက်ထပ်ဟိုတိဆောက်လာတယ်ဒါကြတော့သူတဘာဝရှိနေတာမဟုတ်ဘူးဒီတဘာဝကိုပြင်သုံးတယ်လူကတဘာဝတိုင်းနေမယ်ဆိုရင်သူကလူရဲ့အရှိတိုင်းကဘာမှာရှိရှိတဲ့အတိုင်းသူနေရမှာဖြစ်ဖြစ်တဲ့အတိုင်းနေမယ်ဆိုရင်အခုချိန်ဒီသူကအဝိဇ္ဇာမောဟနဲ့နေတဲ့အဖြစ်မှာရှိတယ်ကားရည်ဟုတ်ကားရည်အဲ့လိုမနေကြတော့ဘူးအဲ့တော့လူဖွဲ့စီကတိုးတက်အောင်ပြင်သုံးလာကြတဲ့အခါကျတော့အဲ့ဒီမှာကတော့စီကံလို့ဥပဒေလို့တယောက်နဲ့တယောက်သဘောတူညီမှုလို့ဒါတွေပေါ်လာတော့ဥပမာလင်မယားနှစ်ယောက်စိန်ထဲမှာနေတယ်နေတိုင်းရုပ်ရှင်ကြီးသွားကြည့်နေတယ်မရားလို့တဲ့လူကယောက်ျားကလက်ခံလက်မခံဘူးလက်မခံတော့ဒါဖြင့်ယောက်ျားကလည်းနေအောင်ကြည့်ရတာကငါလည်းထွက်ကြည့်မယ်ဆိုအဲ့မိမကိုလက်ခံတယ်အနိုင်ခံပါမယ်ကာလာဝကြီးနေတိုင်းသွားလို့ယောက်ျားမိမလက်မခံဘူးဘာကြောင့်လဲသူ့ response ကဒီရက်လုတ်ဆောင်ချက်ကိုလက်မခံဘူးဒီမှာလက်ခံတယ်လက်မခံဘူးဆိုရှိတယ် response လေအဲ့ response နဲ့လက်မခံတဲ့အခါကျတော့နေနဲ့မင်းအနှစ်ယောက်ကြားမှာသဘောတူညီချက်ဘုံသဘောတူညီမှုဆိုတာကိုတိဆောက်ရတယ်တိဆောက်လာကြတယ်အဖပါလာမပါဘူးတိဆောက်ယူတာအင်းမနဲ့ယောက်ျားကမှတိဆောက်ယူတာဒီလိုပဲလင်မယားလင်မယားလင်မယားတွေကြားထဲမှာယောက်နဲ့ကျော်တိဆောက်တဲ့ပုံစံတူလားမတူကိုနီကိုကလည်းကိုကြရရရမှာကိုအတွဲကြရယောက်ျားမိန်းမလည်းသဘောတူညီချက်ကိုတိဆောက်တယ်တိဆောက်ပုံစံကတူတယ်မတူမှာပေါ့တချို့ကတစ်ခါတစ်ခါရုပ်ရှင်ထွက်ကြည့်မယ်တချို့ကတစ်ခါမှမကြည့်ဘူးအိမ်ထဲမှာအလုပ်ကြိုးစားမယ်တချို့ကြတော့လည်းအလားတရားစားထွက်တယ်ဆိုတာမတူကြဘူးအဲ့တော့ဒီဘုံသဘောတူညီချက်ဆိုတာဒီသဘောတူညီမှုဆိုတဲ့ဟာကိုတီထောက်ယူရတယ်အဲ့ဒါလူသားတွေတီပွင့်မှုပဲ
တနည်းအားဖြင့်လူသားတွေရဲ့ဟိုဘယ်ပုံလဲဟိုဘာလုံးဆောင်ချက်ပေါ့နော်ဒါပေမဲ့သူကမတူတာဓမ္မသမားတွေရဲ့ကြည်ထွန်မှုနဲ့လူသားရဲ့ကြည်ထွန်မှုကမတူဓမ္မမဟုတ်ဘူးလေဆိုပြီးတရားဆရာတွေရဲ့တရားဆရာတွေရဲ့ကြည်ထွန်တဲ့ဖန်တီးတယ်ဆိုတာသူတို့ရဲ့ကြည်ထွန်ဖန်တီးမှုကစိတ်ကူးစိတ်တမ်းနဲ့သူတို့တွေးပေါ်ညွှန်ညွှန်မှုတွေသူတို့အကြောက်တရားတွေသူတို့လူချင်းမှုတွေပေါ်မှာသူတို့ကဖန်တီးတာလူသားကြတော့မဟုတ်လူသားအစီထွန်တတ်တယ်ဖန်တီးတယ်ဘလို့ပေါ်မှာဖန်တီးတယ်လက်တွေပေါ်မှာသူကလက်တွေနေထိုင်သွားလာစာဝတ်နေရေးပေါ်မှာလူသားတွေအစီထွန်တယ်အဲ့ဒီအတွက်လူသုံးနဲ့ပစ္စည်းဖြစ်တာပေါ့ဥပဒေစီလူသုံးပစ္စည်းသကလုံးလီလူသုံးပစ္စည်းအီကန်လီလူသုံးပစ္စည်းအဲ့ဒီလူသုံးပစ္စည်းတွေကဘာအတွက်ဖန်တီးတယ်လူသားကိုခုနသူရှိရင်ဆိုရင်သူ့ရဲ့လွတ်လပ်မှုမွေးလာတဲ့ရှိရင်ဆိုရင်ဒီသူ့ရဲ့အသားကြမ်းလေးကိုချင်းချုပ်တာ။ဘာကြောင့်ချင်းချုပ်လဲလူသားလူလူချင်းငြိမ်းချမ်းမှုချင်းချုပ်ရတယ်။အဲလူလူချင်းဒီလိုချင်းချုပ်မှုဒီလိုစီကံလို့ဒီလိုဥပဒေတွေကလူသားလမ်းစဉ်ထဲမှာဒုအလဒုအချက်တစ်ခုဖြစ်လာတယ်။ကျောင်းနဲ့တော့မကျေနပ်လို့သတို့ဆိုင်ရိုက်ခေါ်တယ်ဆိုတဲ့ဟာကိုလူသားရဲ့လူအချက်တွေကိုချက်လာထည့်လို့မရဘူး။ဘို့တော့လူသားရဲ့ဖြစ်စဉ်မဟုတ်ဘူး။ဟုတ်တယ်။လူသားကဒီလိုလေးကြိုက်ခွတ်တတ်တယ်ဆိုတော့ကြက်ပါ။လူသားကတော့မှလေဟိုရေရုံတို့အစ်စက်မနေကြောင်းကိုကြက်ပါ။လူသားကဘိန်းဆွဲထားသလိုခါတဲ့ဟိုငင်းငင်းလေးမနေတတ်ဘူးဆိုတော့ကြက်ပါ။ဒါလူ့အမြာလူတပါဝါကိုသွားလို့ကြက်ပါ။သို့တော်လည်းဒီကြက်တတ်ချက်ကတစ်ဖက်ကလူသားဖြစ်တယ်ဆိုလည်းဒါကိုထိန်းချုပ်တတ်တယ်။ထိန်ချုပ်မှုကဘာရွယ်စွဲနဲ့ထိန်ချုပ်လဲလူသားတွေရဲ့လွတ်လပ်မှုငြိမ်းချမ်းမှုလူလောကစာဝတ်နေရေးအလုပ်တွေကတစ်ဆင့်တစ်ဆင့်တိုးတက်လာဖို့အတွက်ရွယ်စွဲနဲ့လူသားကဘာကိုတိဆောက်ယူရလဲဒါတွေကတိဆောက်တာမဟုတ်ဘူးလားဖန်တီးတာမဟုတ်ဘူးလားမေးရင်တို့ကလက်ခံမတိဆောက်တာပါဖန်တီးကြပါလို့ပဲပြောရမယ်ဘာကြောင့်ပြောရလဲဆိုလူသားဖြစ်နေပြီတိရစ္ဆာန်တွေမှာဒီလိုမတိဆောက်တာဘူးဒီလိုမဖန်တီးတာဘူးတွေ့တဲ့ကောင်ကသူကိုက်ရှင်ထားကိုင်းလိုက်ပါဘဒူရဲ့ပဲဝါရီမရှိရင်ကြီးတဲ့ရိုင်းတွေဒါသဘောတူညီချက်မရှိဘူးသိမှာလူသားတွေကြတော့လူသားကအဲ့လိုတိဆောက်တာလူလူပေါင်းလူဖွဲ့စည်းတိဆောက်တတ်တယ်ဒါကြောင့်ခုနကုံထုတ်သွားသူတွေကုံလုံးသွားအားတွေအလားဒီလိုလူဖွဲ့စည်းတွေပေါ်လာတာပေါ့ဒါလူသားရဲ့တိုးတက်မှုလူသားကတစ်ဖက်ကဆုံရုပ်တတ်တာတွေလုံးညစ်ဆေကန်းတော်တို့လုံးလုံးတတ်တဲ့ဆိုကိုမျိုးရှိတယ်လို့တခါမှလူသားတွေကလူသားဘဝတိုးတက်အောင်လုပ်တတ်တယ်ဆိုတာကိုကြားပါတာပေါ့။အဲဒါကြောင့် discipline လို့စီကံလို့ဆိုတာဒါကိုတည်ဆောက်တာ။သို့တော်လည်းပဲဒါဖြင့်ရင်ကျင်းမှုကြတော့ဘာပြောမလဲ။ဟုတ်လား။အဲလူလိမ္မာဖြစ်အောင်ကြိုးစားနေရကြတော့ဘာပြောကြလဲ။အဲဒါဘာသာရေးနဲ့လည်းလွှဲသွားတယ်။ဘာသာရေးနည်းနဲ့လူတယောက်ကိုလိမ္မာအောင်လုပ်နေတယ်။စီကံဥပဒေတွေကိုခဏထားလိုက်။ discipline တွေကိုခဏထားလိုက်။သူသားကိုရင်ကျင်းအောင်ပုံသင်နေတယ်ဘလို့သွန်မြင်လဲဆိုတော့အာသူတော်ကောင်းစိတ်ကလေးမွေးပါသူတော်ကောင်းစိတ်ကလေးမွေးပါဒါလေးကိုတော့ကြင့်ယူပါစိတ်ကောင်းလေးထားအောင်လုပ်ပါကုသိုလ်လေးတွေစိတ်မှာမွေးပါအာယုံပြုနေပါအဲ့ဒီအာယုံလေးကြောင့်ဝိတက်တွေဖြစ်ပြီးတော့ကုသိုလ်တွေအလုပ်တွေဖြစ်လာပါလိမ့်မယ်ဆိုပြီးတခါတစ်ခါတင်းနေတယ်ဒါလည်းတည်ထွင်မှုတစ်မျိုးပဲသို့တော်လည်းကဘာပေါ်မှာရှိနေတဲ့အရာတွေကသူကတည်ထွင်ရတယ်လူသုံးလို့ရတဲ့အရာတွေတည်ထောင်ရမှာလူသုံးလို့ရတာကဖန်တီးရမှာဒီလိုမဖန်တီးဘဲနဲ့စိတ်ကူးရင်အကျောက်ညော်တွေနဲ့အဲစိတ်ကူးရင်တရားတွေနဲ့တည်ထောင်မယ်ဖန်တီးမယ်ဆိုရင်တော့ရလာတဲ့အကျိုးဆက်ကလည်းစိတ်ကူးရင်မှုကြောင့်ရတဲ့အကျိုးဆက်တွေဖြစ်နေတာဟုတ်အဲ့တော့နိဗ္ဗာန်ရောက်ရေးလမ်းစဉ်တွေဖြစ်မယ်သံဃာမလဲရေးလမ်းစဉ်တွေဖြစ်လာမယ်ဒါလည်းသူတို့တည်ထောင်နေတာပဲဘုရားလည်းစိတ်ကူးနဲ့တည်ထောင်လာတဲ့စိတ်ကူးပေါ်မှာစိတ်ကူးခြင်းတည်ထောင်နေတာနဲ့တွေးဖို့မြင်မြင်ပေါ်မှာတွေးဖို့မြင်မြင်အကြောက်အလိုတရားနဲ့တည်ထောင်လာနဲ့လူရာဘူရပေါ်မှာတကယ်ရှိတကယ်ဖြစ်နေတဲ့အပေါ်တွေမှာမဖြစ်အောင်တည်ထောင်လာတဲ့တည်ထောင်မှုတွေကမတူဘူးဖြစ်တယ်အဲ့တော့တည်ထောင်မှုတွေမတူမှာဒီနေ့ကမ္ဘာလူသားတွေရှောက်တဲ့ကမ္ဘာလမ်းလူသားလမ်းစဉ်မှာဘာတွေတည်ထောင်မလို့စီကားနေတည်ထောင်တည်ထောင်မှာပေါ့ဥပဒေတွေတည်ထောင်မှာပေါ့။ဘာကြောင့်လဲခုနငြိမ်းချမ်းမှုလူသားလူလူရဲ့အနေနဲ့မဖြစ်ဘူး။
လူရဲ့သာဝန်တွေတိုးတက်ဖို့ကောင်းဖို့လို့အဆင့်မြင့်လာဖို့ဆိုတော့အဲ့လိုမျိုးကတော့မြင်တယ်ဓမ္မကြောင်ရလို့ဟုတ်အဲအဲ့လိုအဲ့လို